2015 ယနေ့တွင်ကြရောက်သော18ကြိမ်မြောက်အပြည့်ပြည့်ဆိုင်ရာမြစ်ချောင်းများထိန်းသိမ်းရေးနှင့်ရေကာတာစန့်ကျင်ရေးနှင့်တွင်မြစ်စုံဒေသခံများမရာဂျာနှင့်ကချင်းပြည်နယ်ရှိလူမှုအဖွဲ့အစည်းများပါဝင်ပြီး EAOD မြစ်စုံ၌ရေကာတာစီမံကိန်းရပ်ဆန်းရန်စုတောင်းပွဲပြုလုပ်ခဲ့ကြသည်ဒေတာခံတအူးမှ EOD မြစ်စုံတွင်ရေကာတာတည်ဆောက်ရန်မလိုလားကြောင်းအခုလိုပြောခဲ့ပါတယ်အန်ချေဖဲအထွတ်စ်ဝါရှင်နီကွန်နာငယ်ဖဲအန်ချေဘူကာယောင်ဖဲထွတ်ချင်းရဲတိမုံငယ်ကောဒဲအန်ချေနာချင်းဖို့မုံတုံးသာကောအန်ချေအင်းဒဲမီလီမိုင်ဇုပ်ဝေကောကတိအန်ချေနာမနူဒါနိုင်ဝန်ပေါင်းချာနီယကတိရှာအင်းမနူဒါနာရှရာတဲ့ငွေဖဲငယ်ကျဲမကျော်ငယ်နန်ထွတ်တကောနာငယ်ထွတ်ရခုရဲအင်းထွတ်ရတင်းငယ်ကျခင်ကျခါဆောင်ငယ်အမင်တာဘူးကားကိုငါရှိလဲငယ်ယူပဲငါရန်ထွက်ရှိရပန်သူခုရဲတန်ဖရဘူးကားကိုရှာတဲ့နိဒုခငယ်ငါခုရဲပထမဦးစွာဒီနေ့ပြုလုပ်မယ်ခန္ဓာစီစဉ်ကိုကျင်ရသွားမှာဖြစ်ပါတယ်ဦးစွာအပွင့်စုတောင်းကိုဆံမလာအောင်မနေ၍ဆောင်းတော်မှာဖြစ်ပါတယ်ခန္ဓာစီစဉ်နေ့မှာတော့နုဆက်နှုတ်ခွန်းဆက်မင်းကိုစကားကိုဒေါ်ချခွန်မနေ၍ပြောကြားသွားမှာဖြစ်ပါတယ်ဆက်ပြေးမှာပဲ International River Day ဖြစ်လာတဲ့တမိုင်းချောင်းကို KDNG မှာဒေါ်စိမ့်မိုင်မနေ၍ဖတ်ကြားသွားမှာဖြစ်ပါတယ်ရှင်ခန္ဓာစစ်စင်လေးမှာတော့မိခင်များရဲ့ Group Songဘုံပေါင်းစုံဒီ group စံတချင်လေးနဲ့ပြောပြတိဆက်သွားမှာဖြစ်ပါတယ်။ခန္ဓာစီစဉ်ငါမှာတော့ကဗျာဒီ EOD မိနဲ့ပတ်သက်တဲ့ကဗျာလေးကိုမောင်ခွန်းဆိုင်မနေရဲ့ဖတ်ကြားသွားမှာဖြစ်ပါတယ်။ခန္ဓာစီစဉ်6မှာတော့လူငယ်များရဲ့အကျွတ်လုံလူငယ်များရဲ့group song တချင်လေးနဲ့တင်ဆက်သွားမှာဖြစ်ပါတယ်ခန္ဓာစီစဉ်ရှင်ခန္ဓာစီစဉ်ခုနေတက္ကသိုလ်ခရမိတ္တဟာရတာဝန်ခံဖြစ်တဲ့ဆရာဦးအခုကိလုံမနေ၍ဖျားရှင်ရဲ့နှုတ်ကပတ်တော်ကိုဖတ်ကြားပြောကြားမှာဖြစ်ပါတယ်ရှင်အစထင်းပါပဲအကျွတ်လုံ KBC Junior Claim များရဲ့အကပ္ပဒေတာလေးကိုဆက်လက်ကြိုးစားကြရမှာဖြစ်ပါတယ်ရှင်အိမ်နာမှာတော့ပြပြဆုံးဆူတောင်းခြင်းနဲ့စားစာအတွက်ကျေးဇူးတော်ချီးမွမ်းခြင်းကိုတနိုင်းမှရောက်ရှိလာတဲ့ပြည်သူဆရာဦးလရှိအောင်လမနေပြီဦးဆောင်တော်မှာဖြစ်ပါတယ်ရှင်အိမ်နာမှာတော့ဒီနေ့ရောက်ရှိလာတဲ့ညီကူမောင်မများအားလုံးမှနေပြီးတော့ကျွီးကြော်တာလေးကိုတပြိုင်တည်းရွတ်ဆူကြမှာဖြစ်ပါတယ်စီစီများအားလုံးပြီးဆုံးတော့တဲ့နောက်မှာတော့ကျွန်တော်တို့ရဲ့လေးစားရပါတော့ဘုန်းတော်ကြီးဝါကြောင်းဝင်ပြီးတော့ BT baby ဒီနေ့ပြုလုပ်မဲ့ခန္ဓာစီစီကိုအဆုံးတတ်သွားမှာဖြစ်ပါတယ်ရှင်။အားလုံးကိုမင်္ဂလာရှိတဲ့နေ့ရဖြစ်ပါစေလို့အားလုံးကိုဥစွာနှုတ်ဆက်ပါတယ်။အခုဒီနေ့2015ခုနှစ်မတ်လ14ရက်နေ့မှာဖိတ်ကြားထားတဲ့အတိုင်းကျမတို့ဒေတာခံဒီမြစ်ဆုံပတ်ဝန်းကျင်မှာရှိတဲ့ဒေတာခံတွေအားလုံးရဲ့ကိုစားအားလုံးရဲ့ကိုစားဖွဲ့စည်းအတ္တီအတင်းတော်အတ္တီဒီရွာပတ်ဝန်းကျင်မှာရှိတဲ့ရွာသူရွာသားတွေအခုလိုဆုံဆုံညီညီနဲ့ဖိတ်ကြားထားတဲ့အတိုင်းရောက်ရှိလာတဲ့အတွက်ကြောင့်မို့အထူးပဲကျေးဇူးတင်ပါတယ်ကျမတို့ကအခုဒီမှာအားလုံးကိုဝေးပါတယ်International Day of Action for Rainbow လို့အမည်ရပါတော့။ပမာလို့ကြတော့ပြည်သူဆိုင်ရာမြောက်ကျင်းကျင်းရေးနေရတာသာတည်ရေးနေဆိုတော့ကျွန်တော်တို့ပမာလို့ပြဆိုပြဆိုပါတယ်။ဆိုတော့ဒီနိုင်ငံတကာမြောက်ကျင်းကျင်းရေးနေဒီလိုဘယ်လိုဖြစ်ပေါ်လာလဲဆိုရင်ယူကေနဲ့1998မှာဒီဘရာဇီးကကူရီဒီပါဆိုတဲ့ကြော်လေးပါပေါ့နော်မြို့လေးပေါ်မှာဒီဒီကတာကြောင့်စိုးတိုးခံရတဲ့ဒီဒါခံနေအတူလာပြီးမှသူတို့ဒီဆွေးနွေးတယ်ပေါ့နော်အဲဆုံရက်တခုသူတို့လောက်ဆောင်နေပေါ့နော်အဲ့ဒီနေ့မှာပြီးတော့မှသူတို့ကဒီဟာဆိုရင်ကျွန်တော်တို့ပေါ့နော်ဒီနိုင်ငံတကာကျွန်တော်ဒီဒေတာတခုတည်းမဟုတ်ပဲနဲ့ကမ္ဘာလုံးဆိုင်ရာအနေနဲ့ကျွန်တော်တို့ဝိုင်းလို့ဖို့
คนเนาะที่นี่ก็เรียกว่าจะรู้ตั้งไม่ยาวสุดพิโรธที่ country ในงานเป้าเนี่ยเสในงานงานในพิโรธยิ่งการตาจังสู้โชคขันที่เด็ดที่รักขันเนี่ยอารมณ์คนเนาะที่เนี่ยเสก็กูจะเลยอายุเนี่ยเสลาพิมาตรู้ด้วยส่งเนี่ยเข้าเปลี่ยนพิโรธไอ้ที่นี่มาด้วยส่งพิโรธรู้ตั้งมาเลยไอ้ถ้าเราอยู่คู่ที่นี่ไปคนเนาะนี่สิ่งนี้ได้ที่มาชลาสเลียนเนี่ยกูที่ไอ้ที่นี่พิจารุดีเหตุการณ์สั่งจีนเนี่ยคนน้องมีชาวเมืองกูเทงเทงยี่เนี่ยพิจารุตั้งมาแค่เลยคนน้องดีเนี่ยพิบาร์เลยเด็กแรกมีขีมยาเลยยาวดีมีส่งกูกาวเกย์แต่เช่นยี่สักการที่สุขีบาร์เลยเดรัจฉานลุงเอ๋ยมาเลยยาวดีมิสโซยิกาตาสิมังเกยยะสัญญาตะชินเยสักกาติสุขะบาเรมีช่องอินไอเมียนี่มาพยาชินพันเซ็นท่าได้อีเล็กยารอเล็กยารอเอียกูดีมีเยมีกามลิกามิสงตะนี้อันเป็นပြောရမယ်ဆိုလို့ရှင်ကျွန်တော်တို့ကချင်ပြည်နယ်တခုကချင်ပြည်နယ်ရဲ့ပြရုပ်မြန်မာနိုင်ငံရဲ့ပြရုပ်ဒီပြရုပ်တခုဖြစ်တဲ့မြစ်စုံကြီးကိုကျွန်တော်တို့ထိန်းသိမ်းဖို့အတွက်ကျွန်တော်တို့စီမှာတောင်းဝန်ရှိပါဒေရခံကလေးငယ်များမှအကပဒေတာဖြင့်ဖြောဖြေးတင်ဆက်ခဲ့ပါတယမတ်လ14 2015ရက်နေ့တွင်ဆက်ရှိကြိမ်မြောက်အပီပီဆိုင်ရာမြစ်ချောင်းအင်အိုင်များနှင့်ပြုလုပ်ခြင်းထုတ်ပြန်ချက်ကြေညာချက်များစီမံကိန်းကြောင့်တည်းရိုက်စုံကျုံခဏရသောနေရာခံပြည်သူများမှမြစ်ဆုံရေကတာအလိုရှိသို့မဟုတ်အလိုမရှိဟူသောကောင်းစဉ်ဖြင့်စန္ဒမဲကောက်ခံပွဲကျင်းပခဲ့သည်ကျေလမပဝန်သူစုပေါင်း1160ဦးမှဒီဆောက်ရန်တန်ခွက်မဲ1024မေ1024ထောက်ခံမဲ23နှစ်ပယ်မဲ33ဖြစ်ပြီးမိမိတို့မစ်ဆုံဤကတာနှင့်ပတ်သက်ပြီးသဘောထားအမှန်များကိုပြခဲ့သည်ဒီဓမ္မတတန်းကုန်ပြီဆိုတဲ့အကြောင်းပြချက်နဲ့မစ်ဆုံစီမံကိန်းကိုပြန်လုပ်မှာကိုဆိုရင်တဟုမွန်ကြီးတော်ကျန်မာရာဂျာမဒေါ်တာခွန်ကပြောပါသည်စီမံကိန်းကိုဘယ်အစိုးရလက်ထက်ဖြစ်ဖြစ်မြစ်စုံကိုတဘာဝအတိုင်းထားပေးပါကျမတို့ရွှေပြောင်းရတဲ့လေတက်ခံများကိုလည်းဝူလာယူပါကုန်တရားဝင်ပြန်ခွင့်ပြုပါဟုပြောသည်အယဝတီမကြီးအနာဂတ်ကိုထိခိုက်နိုင်သည့်မိခနှင့်မိခမြစ်ပေါ်တွင်ဤဆောင်မြအခြားသော16ခုကိုလည်းရက်တန့်ပေးရန်လေတက်ခံများတောင်းဆိုမှုများပြုခဲ့သည်အနာပိုင်များက2020မှစ၍မြစ်စုံစီဒီလွမ်းမိုးမိနေရာများမှယူဝါငါယူဝါအာအောင်မြင်တာရှေ့ပြောင်းရေးစခန်းများတို့ကြောင်းရွှေ့ကြရန်ဖိအားပေးခဲ့ကြသည်ဤကဲ့သို့ရွှေ့ပြောင်းခံရမှုကြောင့်ကြီးရွာသူကြီးရသားများသည်မိတူဝလုတ်ကန်စားတော့ရန်လေယာမီများဆုံးရှုံးခဲ့ကြပြီးအသက်မွေးဝမ်းကြောင်းအခက်အခဲများနှင့်ရင်ဆိုင်နေရပြီးယခုထိတိုင်နလမထူနိုင်ကြသည်ဖြင့်ဤတခံပြည်သူများအနေဖြင့်မြစ်စုံရေကတံစီမံကိန်းများကိုပြန်လည်ဆက်တင်အကောင့်ထဲပို့ပြီးကိုဆိုရင်ယူပါနေပါသည်ဒေတာခမများဤကျွေးကြော်တမ်းများမြစ်စုံရေကတံစီမံကိန်းရက်တန့်ရေးကိုရေးကိုရေးမြစ်စုံရေကတံစီမံကိန်းရက်တန့်ရေးကိုရေးကိုရေး
ยิ่งก็ได้เจ้าเปียงเชื่อขยะดอเดต้าขามยาอียิ่งพื้นตามยาเดี๋ยวเชิงกัดจะสมทบไปเพื่ออันเทมกบมาการนำตัวอีกุนมีลู่ช่างดอมาเรื่อยลำเทอโมมาตามจ่อเป็นกิจามวยเคยทับทุกมวยวัวยากก็นำตัวนำเขาหน้าอีรู้สวายลำก็อันเทย้อนอดีตเรื่องมูนาแต่เป็นคำนั้นลู่เส้นก็เดมลิมไม่จุดมูก็อันเทจึงพออุนพ่อหงษ์ฉันได้เมียนมงษ์ฉันได้ไม่กันมุ่งดันจริงมากค่ะ กบูชงุนด้วยสมทับด้วยมีจุบกันดาเร่งโอเคไงคำนั้นด้วยแต่เริ่มจากอันเทยองถ้ามกบมกานาดิโกง่ายงูอีอัชชักติไกงูเพ่คำนั้นด้วยอันเทกลัวลูกกลัวใช่ถึงเรียนเนี่ยกลัวมาอันเทกลัวมึงตัดจริงเอี่ยกลัวมาถึงกินไรเงากะงูคุณน้าอันเทไงถ้าไอ้กลัวมาแต่ผู้คำชาติมิจิเอเลวเสะจันทะอันเทได้สุดเลยทอดแต่ขันน้าเอี่ยถึงเรียนเนี่ยเพ่ไกมิจิน่ะถึงเรียนลำเพ่ ยาอภิปรายยามิเจ้ามียาเช่นเดียร์นี้ยีกาดาสันเจียร์นี้ป่วยพิมพ์ยาเยอะด้วยเมื่อเจ้าพี่ทบันกุญย์เกิดดอป้ามาเรื่องสันตานี้เป็นแม่กุญย์เกิดจารอเดียร์ขามยานี้ป่วยซีมียาอารมณ์กุอาจูจี